မိတ်ဆွေများအားလုံးပဲမင်္ဂလာပါမစတာဆောင် YouTube Channel ကနေပြီးတော့မိတ်ဆွေများအားလုံးကိုကြိုဆိုပါရစေဒီဗီဒီယိုမှာကျွန်တော်မျှဝေပေးမှာတော့ကျွန်တော်တို့ Samsung phone တော်တော်များများမှာ setting ဘိုင်းနဲ့ပတ်သက်ပြီးတော့တခုခုမာယွန်းတွားခဲ့ရင်ကျွန်တော်တို့ site ထဲကိုတွားစရာမလိုဘဲနဲ့ကူတိုင်းမူရင်း Samsung phone ကုမ္ပဏီကနေပြီးတော့တမတ်ပေးလာတဲ့အတိုင်းပြန်လေတမတ်အသုံးပြုနိုင်မယ့်နည်းလေးကိုဒီဗီဒီယိုမှာကျွန်တော်ပြန်ပြီးတော့မျှဝေပေးမှာဖြစ်ပါတယ်ပြောရမယ်ဆိုလို့ရှိရင်တော့ setting reset setting လုပ်တဲ့နည်းလို့ပြောရမှာပါပဲ okay ဒီနည်းလေးကိုမိတ်ဆွေတို့အနေနဲ့စိတ်ဝင်စားမယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတော့ဒီနည်းလမ်းလေးကိုမိတ်ဆွေတို့အနေနဲ့ယူသွားအသုံးပြုနိုင်ပါတယ်ဟုတ်ကဲ့ပါဗီဒီယိုစီစဉ်လေးမစခင်မှာဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာလေးကိုနှိပ်ပြီးတော့ဘေးနားကခေါင်းလောင်းလေးပေါ်လိုက်ခေါင်းလောင်းလေးကိုပါတီးထားပေးဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်โอเคအဲဆိုရှင်တော့ကျွန်တော်ဗီဒီယိုစီစဉ်လေးကိုစကြည့်အောင်ဟုတ်ကဲ့ပါပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ဒီဖုန်းလေးမှာပေါ့နော်ဒီ setting ဆိုတဲ့နေရာလေးကိုကျွန်တော်တို့တွားရမှာဖြစ်ပါတယ်โอเคပေါ့နော် Samsung ဖုန်းလေးကိုကျွန်တော်ပြပေးမှာပါဒီမှာ setting ဆိုတဲ့နေရာလေးကိုကျွန်တော်တို့ click နှိပ်ပြီးတော့ကျွန်တော်တို့တွားလိုက်တာလေးကိုကျွန်တော်တို့အောက်ကိုကျွန်တော်တို့ဆင်းသွားလိုက်မယ်ကျွန်တော်တို့လိုက်ရှာရမယ် menu လေးကဒီမှာပေါ့နော်ဒီgeneral management ဆိုတဲ့ဒါလေးကိုလိုက်ရှာပေးလိုက်ပါဒီမှာပေါ့နော်ဒီထဲမှာဘာသာစကားများလဲပါပါတယ်အဲ့ထဲမှာကိုမိတ်ဆွေတို့ရှာလိုက်ပါပြီးရင်ဒီထဲမှာ claim နေပြီးတော့ဝင်လိုက်မယ်โอเคဒီထဲရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအောက်ဖက်ကိုကျွန်တော်တို့ဆင်းသွားကြည့်အောင်အောက်နားမှာ reset ဆိုတဲ့နေရာမှာကိုကျွန်တော်တို့ claim နေပြီးတော့ဝင်လိုက်မယ်โอเคဆိုတော့ကျွန်တော်တို့ဒီ reset setting ဆိုတဲ့နေရာကနေပြီးတော့ကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင် reset လုပ်ပြီးတော့ကျွန်တော်တို့ပြန်လဲတမတ်အတုံးပြုတဲ့နည်းက9နည်းရှိတယ်ပေါ့နော်ဒီမူရင်း Samsung ဖုန်းကုမ္ပဏီကနေပြီးတော့တမတ်ပေးလိုက်တဲ့တမတ်ချက်တိုင်းကိုကျွန်တော်တို့ပြန်လဲအတုံးပြုနိုင်မဲ့နည်းက9နည်းရှိပါတယ်အဲ့ဒီ9နည်းထဲမှာကမှကျွန်တော်တို့အရင်ဆုံးပေါ်နာကဒီ reset setting ဆိုတဲ့နေရာလေးကိုကျွန်တော်တို့အရင်ဆုံးဝင်ပြီးတော့ကြည့်ရအောင်ဆိုတော့ဒီထဲမှာကျွန်တော်တို့ရောက်ပြီဆိုလို့ရှိရင်အောက်နားမှာကျွန်တော်တို့ reset setting ဆိုတဲ့နေရာကိုကျွန်တော်တို့နှိပ်ပြီးတော့ကျွန်တော်ရဲ့ဖုန်းကို reset ချလိုက်မယ်ဆိုလို့ရှိရင်ဒီဖုန်းက restart ဖြစ်ပြီးတော့ power ပြန်ဖွင့်လာတဲ့အခါမှာကျွန်တော်တို့ရဲ့ဒီဖုန်းမှာကျွန်တော်တို့မတိလို့ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ရှောက်ကလိထားတဲ့ဒီတမတ်ချက် setting ဘိုင်းဆိုင်ရာတွေမှာကိုအကုန်လုံးဒီမူရှင်ဒီကုမ္ပဏီကနေပြီးတော့တမတ်ပေးလိုက်တဲ့တမတ်ချက်အတိုင်းပြန်ပြီးတော့တွားမှာဖြစ်ပါတယ်အဲ့လိုပြန်ပြီးတော့ဖြစ်သွားမှာဖြစ်ပါတယ်ဥပမာအဖြစ်ပြောရမယ်ဆိုလို့ရှိရင်ထားလိုက်ပါကျွန်တော်တို့ဖုန်းမှာကျွန်တော်တို့ဒီဖုန်း call တွေမှာပေါ့နော်ကျွန်တော်တို့တွားပြီးတော့ဖုန်းနံပါတ်တစ်ခုခုကိုကျွန်တော်တို့ block ထားလိုက်တယ်ဒါမှမဟုတ်အဲ့ဒီဖုန်းနံပါတ်ကိုကျွန်တော်တို့ကသူ့ရဲ့အဝင် call ကိုကျွန်တော်တို့ပိတ်လိုက်တယ်စသည်ဖြင့်အဲ့လို setting ဘိုင်းဆိုင်ရာတွေမှာပေါ့နော်ပြီးဖုန်း ringtone တွေစသည်ဖြစ်ပေါ့နော်အဲ့ဒါလေးအဲ့ဒီဘိုင်းတွေကိုသူကအကုန်လုံးမူရှင်ဖုန်းကုမ္ပဏီကတမတ်ပေးလိုက်တဲ့အတိုင်းပြန်လေတမတ်အတုံးပြုချင်းခံရမှာပေါ့နော်ဒီနေရာမှာကျွန်တော်ပြီးရင်notification setting ဘိုင်းတွေကစအကုန်လုံးကမူရှင်အတိုင်းပြန်ဖြစ်သွားမှာဖြစ်ပါတယ်ဆိုတော့ဒီနေရာမှာကိုကျွန်တော် reset setting ဆိုပြီးတော့နှိပ်လိုက်ရင်ကိုဒီထဲမှာမပါတဲ့အချက်ကဘာချက်တွေရှိလဲဆိုလို့ရှိရင်ဒီကျွန်တော်ရဲ့ဖုန်းထဲမှာကျွန်တော်အတုံးပြုထားတဲ့ဒီလုံခြုံရေးနဲ့ပတ်သက်တဲ့ဒီဖုန်း screen lock ချထားတဲ့အရာတွေပြီးလို့ရှိရင်ဘာသာစကားတွေပေါ့နော်ကျွန်တော်တို့အတုံးပြုထားတဲ့မြန်မာဘာသာစကားတွေပြီးရင်ကျွန်တော်တို့အတုံးပြုထားတဲ့ဒီ Facebook account ကိုကဲ account တွေပြီးရင်ဒီကိုရေး data တီးတန့် data တွေပေါ့နော်များနဲ့ဒီ download ဆွဲထားတဲ့ application တွေကတော့မပါဘူးပေါ့နော်အဲ့ဒါတွေကတော့မပါသေးပါဘူးဒီထဲမှာကျွန်တော်တို့ reset လုပ်မယ်ဆိုလို့ရှိရင်ခဏကကျွန်တော်ပြောတဲ့ဒီ phone call နဲ့ဒီကျွန်တော်တို့ရဲ့ notification setting ဘိုင်းဆိုင်ရာအဲ့ဒါဒီမှာပဲထိရောက်မှုရှိမှာပါ okay ဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်နေနေမိတ်ဆွေတို့သဘောပေါက်မယ်လို့ကျွန်တော်ထင်ပါတယ်ဆိုတော့ reset setting ဆိုတဲ့နေရာမှာကျွန်တော်အဲ့လောက်ပေါ့နော်ကျွန်တော်လေးနားလေးဒီလောက်ကိုမိတ်ဆွေတို့မျှဝေပေးတာပါ okay နောက်ကျတော့ကျွန်တော်တို့ဒီ reset network setting ဆိုတဲ့နေရာဒီမှာကိုကျွန်တော်တို့ပြန်တွားမယ်ဆိုလို့ရှိရင်ခဏကဒီနေရာမှာပေါ့နော်ကျွန်တော်တို့တွားမယ်ဆိုလို့ရှိရင်ဒီမှာကိုနှိပ်ပြီးတော့ reset ချလိုက်မယ်ဆိုရင်ဒီ mobile connect ဒီ network နဲ့ပတ်သက်ပြီးတော့เนาะဒီ
Wi-Fi နဲ့ mobile data ပူထွက်စတဲ့ဒီတတ်မှတ်ချက်တွေကမူရင်းဖုန်းကုမ္ပဏီကနေပြီးတော့တတ်မှတ်လာတဲ့အတိုင်းကိုကျွန်တော်တို့ပြင်လေတတ်မှတ်အသုံးပြုရမှာဖြစ်ပါတယ်ဆိုတော့ဘယ်လိုတတ်မှတ်ချက်တွေလဲဆိုလို့ရှိရင်ထားလိုက်ပါကျွန်တော်တို့ Wi-Fi ကိုကျွန်တော်တို့ဖုန်းကနေပြီးတော့တခြားတယောက်ကိုကျွန်တော်တို့ hotspot လွှင့်ပြီးတော့ကျွန်တော်တို့အသုံးပြုတဲ့အချိန်မှာပေါ့နော်ကျွန်တော်တို့ကမူရင်းကုမ္ပဏီကနေပြီးတော့ပေးလာတဲ့ဒီ Wi-Fi နာမည်အတိုင်းကိုကျွန်တော်တို့မတုံးခုပါကို Wi-Fi နာမည်တွေပေးတယ် password တွေကဒီ IP version 6ကနေပြီးတော့4လောက်ကိုကျွန်တော်တို့တွားပြီးတော့ setting တွေလောက်လိုက်တယ်ပေါ့နော်အဲ့လိုမျိုးတွေပြီးရင်ဒီ mobile data တွေစသည်ဖြစ်အဲ့ဒါဒီဟာစအောင်เนาะအကုန်လုံးကျွန်တော်တို့ setting လောက်လိုက်တဲ့ဟာတွေဒီ Bluetooth တွေဟာစအောင်เนาะ Bluetooth တွေဟာစကျွန်တော်တို့ setting လောက်ထားတဲ့username တွေအကုန်လုံးကမူရင်းကုမ္ပဏီကနေထုတ်လုပ်လိုက်တဲ့အတိုင်းကိုပြန်ပြီးတော့ဖြစ်သွားမှာဖြစ်ပါတယ်။ Okay ပေါ့နော်ဒီနေရာမှာလည်းကျွန်တော်တို့ set လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ sign တွေကိုကျွန်တော်တွားစရာမလိုဘူးเนาะပြေးစရာမလို Okay ပေါ့နော်ဒါကျတော့အဲ့ပိုင်းပုံမှာကိုတက်ရောက်မှုရှိပါတယ်။ Okay ပြီးရင်ကျွန်တော်တို့ဒီ reset network ဆိုပြီးတော့ဒီထဲမှာကိုပြန်ထွက်လိုက်မှာပေါ့နော်။ပြီးရင်ဒီအောက်နာကဒီ reset accessibility ဆိုတဲ့ဒီ setting တွေကိုကျွန်တော်ပြန်တွားမယ်ဆိုလို့ရှိရင်ဒီထဲမှာကျွန်တော်ပြန်ပြီးတော့နှိပ်လိုက်ပါတော့နှိပ်လိုက်မယ်ဆိုလို့ရှိရင်ကိုကျွန်တော်တို့ဒီထဲကြည့်ဒီထဲမှာကျွန်တော်အများအဖြစ်ဘယ်နေရာတွေမှာတက်ရောက်မှုရှိလဲဆိုလို့ရှိရင်ထားလိုက်ပါကျွန်တော်တို့ရဲ့ဖုန်းထဲမှာကိုapplication တစ်ခုကျွန်တော်တို့ install လုပ်ပြီးတော့ကျွန်တော်တို့အသုံးပြုလိုက်တယ်အသုံးပြုလိုက်တဲ့အခါမှာအဲ့ဒီ application ကကျွန်တော်တို့ရဲ့ဖုန်း device ကိုထဲမှာသူကဝင်ရောက်နေရာယူဖို့ပေါ့နော်ဝင်ရောက်အသုံးပြုရန်အတွက်ကိုကျွန်တော်တို့စီမှာကိုခွင့်ပြုချက်တောင်းတယ်ပေါ့နော်မိတ်ဆွေတို့ပြပါပါတခါလဲ allow တွေတောင်းတယ်အဲ့ခါကျတော့ကျွန်တော်တို့ permission တွေပေးရတယ်ပေါ့နော်ကျွန်တော်တို့ခွင့်ပြုချက်ပေးတာပေါ့ကျွန်တော်တို့မပေးလို့ရှိရင်အသုံးပြုလို့မရအောင်လေအဲ့ဒီ application တွေကိုအဲ့ဒီအပိုင်းဆိုင်ရာတွေကအကုန်လုံးကမူရင်းတိုင်းပြင်လေဖြစ်သွားမှာဖြစ်ပါတယ်ဒီမှာ set လုပ်လိုက်မယ်ဆိုလို့ရှိရင်ပြီးတော့နောက်တစ်ခုကဒီကျွန်တော်တို့ရဲ့ဖုန်းဒီမျက်နှာပြင်ပေါ့နော် zoom ပေါ့ပြောမယ်ဆိုလို့ရှိရင်အနည်းအဝေးကျွန်တော်တို့ setting လုပ်တဲ့အပိုင်းလေးပေါ့နော်ဒီ font တွေပေါ့အဲ့ဒါတွေကစပါသွားမှာဖြစ်ပါတယ်အဲ့ဒါတွေကပေါ့နော်တချို့ဟာတွေအပိုင်းတွေလည်းပါမှာဖြစ်ပါတယ်ဒီမှာ reset လုပ်လိုက်မယ်ဆိုလို့ရှိရင် okay ပေါ့နော်ဒီညမှာတက်ရောက်မှုရှိတာဟာဘယ်နေရာတွေလဲကျွန်တော်တို့ဖုန်းapplication တွေတုံးလို့ကျွန်တော်တို့application တချို့ဒီမှာမွေးပါတဲ့ဟာတွေကဖြုတ်လို့လည်းမရဘူးเนาะဖြုတ်လို့လည်းမရဘူးဘယ်လိုဖြုတ်မရအောင်အဲ့လိုမျိုးမသိတဲ့အခါမှာကိုကျွန်တော်တို့ဒီမှာလာလောက်လိုက်ထိရောက်မှုရှိတယ်ပေါ့เนาะအဲ့လိုမျိုးပေါ့ဆိုင်သွားစရာမလိုပေါ့ okay ပေါ့เนาะပြီးကျွန်တော်တို့ဒီထဲမှာထွဲလိုက်မယ်ထွဲပြီးတော့ဒီအောက်နာကဒီfirst story ဆိုတဲ့နေရာမှာပေါ့เนาะ first story data reset ဆိုတဲ့နေရာမှာကိုကျွန်တော်တို့နှိပ်လိုက်မယ် okay ပေါ့เนาะကျွန်တော်တို့ဒီထဲမှာနှိပ်ပြီးတော့ကျွန်တော်တို့နှိပ်ပြီးတော့ first story data reset လုပ်မယ်ဆိုလို့ရှိရင်ဒီဖုန်းမှာရှိသမျှအကုန်လုံးကပြတ်သွားမှာဖြစ်ပါတယ်အကုန်လုံးပေါ့နော်ဒီဖုန်းမှာရှိတဲ့ data အကုန်လုံး Google account system နဲ့ app data setting download app ပေါ့နော် music feature အကုန်လုံးဒီလုံးဝပျောက်သွားမှာဖြစ်ပါတယ်လုံးဝမူရင်းဖုန်းကုမ္ပဏီကနေထုတ်လိုက်တဲ့အတိုင်းပေါ့နော်အပြင်နဲ့အတုံးပြုရမှာဖြစ်ပါတယ်ဆိုတော့မူရင်းဖုန်းကုမ္ပဏီကနေပြီးတော့ထုတ်လိုက်တဲ့အတိုင်းအတုံးပြုမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်တချို့ထားလိုက်ပါဒါတော့ Samsung ဖုန်းကျွန်တော်တို့ internet ရှိမယ် same နဲ့ကျွန်တော်တို့ internet ချိတ်ဆက်မယ်ပြီးရင်ကျွန်တော်တို့ Google account ကိုကျွန်တော်တို့လုပ်မယ် Google account နဲ့ပြီးတော့ကျွန်တော်တို့Play Store ပြန်ဝင်ရမယ်စသည်ဖြစ်ပြီးတော့ကျွန်တော်တို့အကုန်လုံးကိုမူရင်းအတိုင်းကျွန်တော်တို့ပြန်လည်စတင်အသုံးပြုရမှာဖြစ်ပါတယ်အဲ့လိုပေါ့နော်ဒီနေရာမှာကကျတော့ဘယ်လိုအကျိုးဝင်လဲဆိုလို့ရှိရင်တချို့ဖုန်းတွေကအသုံးပြုတာအရင်ကြာတော့ hand သွားပါတော့ကြာတော့တဲ့အခါကျတော့မူရင်းမိမိရဲ့ဖုန်းထဲမှာရှိတဲ့ data တွေကိုတခြားဒီ SD card ထဲမှာကိုကျွန်တော်တို့ data တွေကိုကျွန်တော်တို့ကူးထည့်ပြီးတော့ဒီ first story data reset လုပ်လိုက်ရင်ကိုမူရင်းဖုန်းကုမ္ပဏီကအတိုင်းကိုကျွန်တော်တို့ပြန်လည်အသုံးပြုလို့ရပါတယ်ပြန်လည်ပုတ်ပါသွားရပါတော့အဲ့လိုမှမရတော့လို့ရှိရင်ကျွန်တော်တို့ကဒီဖုန်းဒီအလုံးဝဒီဖုန်းကုမ္ပဏီကနေပြီးတော့ဒီ
system software update မပေးတော့ဘူးဆိုလို့ရှိရင်ပေါ့နော် service မပေးတော့ဆိုလို့ရှိရင်တော့ကျွန်တော်တို့ဖုန်းအတစ်တာဝယ်လိုက်တာအကောင်းဆုံးပဲပေါ့နော်ဒီနေရာမှာကျွန်တော်လုပ်မယ်ဆိုလို့ရှိရင်ကဲဆိုတော့ကျွန်တော်တို့လုပ်တော့မယ်ဆိုလို့ရှိရင်ဒီနေရာမှာကိုကျွန်တော်တို့ရဲ့ file တွေကို backup လုပ်ရမှာဖြစ်ပါတယ် backup လုပ်ပြီးတော့ခဏကျွန်တော်ပြောလို့ပေါ့နော် SD card ဒီထဲမှာကိုကျွန်တော်တို့ပြောင်းထည့်ထားလိုက်ပါပြီးမှဒါလေးကျွန်တော်တို့ဒီ reset ချလိုက်ပေါ့နော်အကုန်လုံးပျောက်သွားမှာဖြစ်ပါတယ်ဒီမှာကျွန်တော်လုပ်မယ်ဆိုလို့ရှိရင်တော့စဉ်းစားပေါ့နော်ဒီအောက်နားမှာကျွန်တော် okay ပေါ့နော်ဒါကျွန်တော်လုံးဝပျောက်သွားမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ reset ချမယ်ဆိုလို့ရှိရင်ဖုန်းထဲမှာရှိတဲ့ data ချက်လက်အကုန်လုံးပျောက်သွားမှာနော်အတစ်တိုင်းကိုလာမှာဖြစ်ပါတယ်ဒီမှာ okay ပေါ့နော်ဒီနားမှာကျွန်တော် auto reset ဒီ reset ပေါ့နော်ဒါကျွန်တော် reset မဟုတ်တာ reset auto reset ကျွန်တော်တို့ဒီဖုန်းကအတုံးပြူတာကျွန်တော်တို့အရင်ကြာလာတယ်ရမ်းကြာလာတဲ့အခါကျတော့ဖုန်းကအလုပ်ရမ်းလုပ်တယ်ပေါ့နော်အဲ့လိုမျိုးပေါ့လုပ်ရမ်းလုပ်တဲ့အခါမှာသူ့ reset auto reset လုပ်ခိုင်းတာပါဒါကျွန်တော်တို့ဒီမှာဖွင့်ပြီးတော့ကျွန်တော်တို့ရက်ဆွဲတာမှမဟုတ်နာရီစက္ကန့်မိနစ်နဲ့ကိုကျွန်တော်တို့ချိန်ပြီးတော့သူ့ auto reset လုပ်ခိုင်းလို့ရပါတယ်ဒါကကျွန်တော်အရေးမကြီးပါဘူးမလုပ်ပါနဲ့ okay ပေါ့နော်ဒါမင်းငယ်ဖြစ်တာနဲ့ဆိုင်ထဲမှာကျွန်တော်တို့တွားတာမတန်ဘူးပေါ့နော်ဒါကျွန်တော်တို့ဖုန်းထဲမှာ setting ဘိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပေးတာပါ setting နည်းနည်းဖြစ်တာနဲ့ကိုကဆိုင်ကိုပဲအားကိုးနေမယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်မတန်ဘူးဒီအပိုင်းလေးတွေကိုကျွန်တော်တို့နေငယ်တော့တီးထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဆိုင်မှာတွားပြီးတော့ပတ်စံပေးပြီးတော့ပြင်ခိုင်းမယ့်အစားကုပန်ကူဒီလိုမျိုးတီးထားမယ်ဆိုလို့ရှိရင်တော့ပတ်စံကုန်တက်တာတော့ဗျာအဲ့ဒါကြောင့်မလို့ကျွန်တော်ပြန်လည်မျှဝေပေးတာပါOkay ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်ဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင်လည်း like and share များလုပ်ပေးသွားနိုင်လို့ဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာလေးကိုနှိပ်မထားတဲ့လည်းဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာလေးကိုနှိပ်ပြီးတော့ဘေးနာပေါ်လာတဲ့ခေါင်းလောင်းလေးကိုပါတီးထားပေးဖို့တောင်းဆိုချင်ပါတယ်နောက်ထပ်ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ဤပညာတွေပတ်သက်တဲ့ဗီဒီယိုအကြောင်းအရာများနဲ့ YouTube ပေါ်ဗီဒီယိုတင်ပြီးတော့ဝင်ရှာနေဆိုတဲ့ဗီဒီယိုအကြောင်းအရာများကမိတ်ဆွေတို့ထိုင်ကိုအကြောင်းကြားပေးလာမှာဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲအဆင်ပြေပါစေအားလုံးပဲမင်္ဂလာပါ